အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော် sharing လုပ်ပေးသွားမယ်အကြောင်းအရာလေးကတော့ Revit Architecture Modeling မှာကျွန်တော်တို့ cutting panel တွေဆွဲတဲ့အချိန်မှာပေါ့နော် Mullion လေးတွေရှိတယ် Mullion တွေရဲ့ကျွန်တော်တို့ corner Mullion လေးတွေကိုဘယ်လိုမျိုး trace လုပ်မလဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်နော်အဲဒါတော့ကျွန်တော်ဒီမှာ cutting wall storefront ဆိုတဲ့ cutting wall type တစ်ခုကျွန်တော်တို့ယူလိုက်တယ် view ကတော့ဒီနေရာမှာတော့ duplicate လုပ်လိုက်မယ်ပေါ့နော် original setting တွေကိုကျွန်တော်တို့ကပြန်လို့ရှင်လို့ရှိရင်ရအောင်လို့ဆိုပြီးတော့ system family တွေကိုကျွန်တော်တို့ပုံမှန်တိုင်းပဲ duplicate လုပ်လိုက်ဒီမှာတော့ကျွန်တော်3000လောက်ထားလိုက်မယ်ဒီမှာကတော့2000လောက်ထားလိုက်မယ်ပေါ့နော် okay ဒါလည်းအဲဒါကျွန်တော်တို့က Mullion လေးတွေတခုဒီကနေပြီးတော့ဒီဘက်အထိကိုကျွန်တော်တို့1000လောက်နဲ့တခုဆွဲလိုက်တယ်ဒီဘက်ချမ်းကိုလည်းကျွန်တော်တို့ကတခုဆွဲလိုက်ဒီလိုပုံစံလေးကျွန်တော်တို့ရှာဒီview မှာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ပုံလေးကလက်ရှိဒီမှာမြင်ရတဲ့ပုံစံတိုင်းလေးဖြစ်ပါတယ်ပေါ့နော် okay အဲဒါတော့သူတို့နှစ်ခုကိုကျွန်တော်ကဘယ်လိုလုပ်မလဲဆိုလို့ရှိရင်နော်ဒီဘက်နှစ်ခုစလုံးကိုဆက်လက်မှတ်ပြီးတော့ level 5 level 6အထိကျွန်တော် grade လုပ်လိုက်တယ်ပေါ့နော် okay ဒီလိုပုံစံလေးကျွန်တော်တို့ရ okay ဒီနေရာမှာနော်ကျွန်တော်တို့လုပ်ချင်တဲ့ပုံစံကဘာလဲဆိုလို့ရှိရင် corner Mullion လေးတွေကိုဒီနားမှာရှိနေတဲ့ corner Mullion လေးတွေကျွန်တော်တို့ကပြောင်းပါဘောနော်ပုံမှန်ကြည့်လိုက်လို့ရှိရင်လည်းမြင်တာဘာလဲဆိုတော့ဒီဘက်ချမ်းက cutting wall နဲ့ဒီဘက်ချမ်းက cutting wall နှစ်ခုလာပြီးတော့စုံတဲ့နေရာမှာဆိုရင်ဒီနေရာမှာ Mullion တွေကနှစ်ထပ်ဖြစ်နေဘောနော်ဒီတောင်နားလေးတွေမှာ corner လေးတွေမှာကျွန်တော်တို့ Mullion လေးတွေကနှစ်ထပ်ဖြစ်နေတယ်နော်ဒါလေးတွေကိုကျွန်တော်တို့ကဘယ်လိုမျိုးကိုလိုချင်တဲ့ပုံစံတိုင်းပြောင်းမလဲဆိုတဲ့ခါလေးကျွန်တော်တို့လေ့လာမယ်ဘောနော်ဒီ Mullion လေးနားမှာဆိုနှစ်ခုအောင်လာထပ်နေလေဒီဘက်မှာတစ်ခုဒီဘက်ချမ်းမှာတစ်ခုဒီလိုမျိုးနှစ်ခုလာထပ်နေတယ်လမ်းမျိုးမှာကြည့်လိုက်လို့ရှိရင်လည်းဒီနေရာလေးမှာဆိုလို့ရှိရင်ကန့်လန့်ပြအပြင်ဒီမှာနှစ်ခုလာပြီးတော့ထပ်ဘောနော်ဒီလိုပုံစံလေးဖြစ်အဲ့လေးတွေကျွန်တော်တို့ကဘယ်လိုလုပ်မလဲ okay ဟုတ်လားဆိုတော့ဒါလေးကလွယ်ပါတယ်နော်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ကဒီမှာရှိနေတဲ့ Mullion လေးတွေကို selection မှတ်လိုက်မယ်တစ်ခုကိုအရင်ဆုံး select မှတ်လိုက်မှတ်ပြီးတော့ right click ဒီမှာဆိုလို့ရှိရင်select Mullion ကို on grid ဆိုပြီးတော့ကျွန်တော်တို့က vertical grid တိုင်း selection မှတ်လိုက်တယ်မှတ်ပြီးတော့ကျွန်တော်ဒီမှာပင်ထိုးထားတဲ့ဟာလေးရှိပင်လေးတွေဖြုတ်ရမယ်နော်ပင်လေးတွေကျွန်တော်ဖြုတ်တဲ့ချိန်မှာဒီလိုမျိုး click တစ်ချက်ချင်းနှိပ်ပြီးတော့ဖြုတ်လဲရတယ်သို့မဟုတ်ဒီနေရာမှာ unpin ဆိုပြီးတော့တန်းပြီးတော့ပြောလိုက်မယ်အဲ့လိုမျိုးဆိုလို့ရှိရင်တော့အပေါ်မှာရှိတဲ့ဟာတွေအကုန်လုံးကိုပါသူကပင်ထိုးထားတာတွေပြုတ်သွားတယ်နော်ဒီလိုပုံစံလေးဖြစ်သွားတယ်အဲ့ကြတော့မှကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာရှိနေတဲ့ Mullion လေးတွေအကုန်လုံးကို delete လုပ်လိုက်တယ်နော် delete လုပ်လိုက်တယ်ဟိုမှာ plan view မှာလာပြီးကြည့်လိုက်မှဆိုရင်လည်း Mullion ကဒီဘက်တစ်ခုစားပဲကျွန်တော်တို့ကျန်တော့တယ်ဘောနော်ဒီဘက်တစ်ချမ်းအတွက်ကျွန်တော်တို့မရှိတော့နော် solid elevation view မှာကြည့်နေဒီဘက်ချမ်းအတွက်ကျွန်တော်တို့က Mullion မရှိတော့ဒီဘက်ကတစ်ခုစားအတွက်ပဲကျွန်တော်တို့ဒီမှာကြည့်လိုက်ရင်နော်သူ့အတွက်ပဲဒီမှာ Mullion လေးတွေကျန်ခဲ့တော့တယ်ဒီဘက်ချမ်းအတွက်ကျွန်တော်တို့ကကြည့်လိုက်မယ်ဆိုလို့ရှိရင်နော်ဒီဘက်တောက်မှာဆိုလို့ရှိရင်သူက Mullion လေးတွေမရှိတော့ဘူးဟုတ်နော် okay အဲဒါတော့အဲ့ကြတော့မှမလုပ်လဲဆိုတော့ဒီ Mullion တစ်ခုကို select မှတ်လိုက်တယ် Mullion တွေကို select မှတ်ဖို့အတွက်ဆိုလို့ရှိရင်တော့ select ပင်တဲ့ element ဆိုတဲ့ဒါလေးကို uncheck လုပ်ထားဖို့လိုတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ဒီနေရာမှာသူနဲ့သက်ဆိုင်နေပေါ့နော် storefront ဆိုတဲ့ဒီ cutting wall နဲ့သက်ဆိုင်တဲ့အကြောင်းအရာလေးကိုပြောရမယ် storefront မှာပါလာတဲ့နော် storefront မှာဆိုလို့ရှိရင် Mullion တွေကတခါတည်း setting လုပ်ပြီးသားအဲ့ဒီမှာပါလာတဲ့ Mullion တွေအကုန်လုံးဒီပင်ထိုးတာဒါကြောင့်မလို့သူတို့ကိုကျွန်တော်တို့က selection မှတ်ချင်တယ်ဆိုလို့ရှိရင် unpin လေးလုပ်ပေးရနော်ဒီမှာဆိုရင် pointer တင်ပြီးတော့ tab key နဲ့ပဲဘယ်လိုပဲလုပ်လို့မရဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ unpin လေးလုပ်လိုက်မယ်ဒီမှာဆိုရင် selection မှတ်ကြည့်ကြည့်လိုက်အကုန်လုံးကဒီမှာပင်တွေထိုးတာပေါ့နော်ဒါရွှေ့လို့မရအောင်လွယ်တကူပြောင်းလဲမဖြစ်တော့သူကပင်ထိုးတာနော်ဒါလေးတော့သတိထားဖို့လိုတယ်ဒီမှာ select ပင်တဲ့ element ဆိုတာလေးကိုကျွန်တော်တို့ချက်ချက်ကလေးပင်ရဲ့အဝိုင်အောင်အောက်ကိုစိုက်နေတဲ့ဟာလေးကိုချက်ချက်ကလေးဖြုတ်လိုက်တယ်ပြီးတော့မှတစ်ခုကို select မှတ်တယ်အကုန်လုံးကိုနော် control key နဲ့လိုက်ပြီးဒီလိုမျိုး selection မှတ်လို့ရတာမှန်ပေမဲ့မြန်ဆန်ဆန် selection မှတ်ဖို့အတွက်ကတော့ right click မှဆိုလို့ရှိရင် select Mullion on grid ဆိုပြီးတော့ကျွန်တော်တို့ရွှေ့လိုက်တယ်နော်ဒါဆိုဒီတောက်လျှောက်မှာ Mullion လေးတွေ selection ဝင်သွားပြီဒီမှာကိုလိုချင်တဲ့ type ကိုပြောင်းခြင်းနဲ့သို့ပေမဲ့ပင်ထိုးရတဲ့အတွက်ပြောင်းလို့မရဘူးဖြစ်တယ်နော်ပြောင်းလို့မရဘူးဒါဆိုတော့ကျွန်တော်တို့က unpin ဆိုပြီးတော့ပြောလိုက်မယ်တစ်ချက်ချင်းစီစောစောလုံးပင် unpin လုပ်မယ်ဆိုရင်လည်းရနော်ဒါဆိုရင်တော့အများကြီးဆိုရင်ချိန်နေကြတာပေါ့ဒီကနေ unpin ဆိုပြီးတော့ကျွန်တော်တို့ကတခါလေးပြောလိုက်တယ်ဒါလေးရဒါဆိုပြီးဆိုတော့ဒီနေရာမှာ link ဘာကြောင့်ဒီလိုမျိုးပေါ့နော် corner Mullion လေးတွေမှာဒီလိုမျိုးဘာကြောင့်ဖြစ်နေရတာလဲနော်ဒီပုံစံဘာကြောင့်ဒီ Mullion လေးတွေဖြစ်နေရလဲဆိုတော့ကျွန်တော်တို့အသုံးပြုထားတဲ့ type က rectangular Mullion 50
150ဆိုရဲ Mullion type ကိုကျွန်တော်တို့ကအသုံးပြုထားလို့ဒီလိုပုံစံလေးတွေရတယ်ပေါ့နော်နောက်ဒါဆိုတော့ဟိုဘက်ဒီဘက်ကျွန်တော်တို့ view နှစ်ခုကိုဒီလိုမျိုးလေးကျွန်တော်တို့ကရှင်းရကလေးကျွန်တော်တို့ကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်စောစောတုန်းက selection မှတ်ထားတာတွေကိုပြန်လို့ကျွန်တော်ဆိုရင် right click select previous ဆိုပြီးနှိပ်လိုက်မယ်ဆိုရင်ဒီမှာ selection မှတ်ထားတဲ့ Mullion လေးတွေကျွန်တော်တို့ပြန်ပြီးတော့တခါတည်းရတယ်နော်အဲ့ဒီဆိုတော့မှာ type selector မှာကျွန်တော်တို့ကကြည့်လိုက်မယ်ဆိုရင်Mullion type တွေက circular Mullion ရှိမယ် L Mullion ရှိမယ်နော် quad corner Mullion rectangular Mullion မှာ30 square ရှိမယ်နောက်တစ်ခါ50 150 ရှိမယ် trapezium တို့ B corner တို့ဒါလေးတွေရှိတယ်နော်ဒါဆိုတော့တစ်ခုချင်းစီကျွန်တော်တို့ပြောင်းကြည့်မယ်ဒီမှာဆိုရင်50 milli radius ဆိုတာဒါလေးကျွန်တော်တို့ယူလိုက်တယ်။ဒီနေရာမှာဆိုရင်တော့သူ့ရဲ့ Mullion type လေးကဒီလိုပုံစံလေးဖြစ်သွားပါတော့။ဒီလိုပုံစံလေးပေါ့နော်။ဒါဆိုတော့ဒီနေရာမှာတော့သူကတိတ်အဆင်မပြေဘူးပေါ့နော်။အဆင်မပြေဘူးဆိုတာကဒီဘက်ချမ်းမှာရှိနေတဲ့ Mullion တွေက rectangle Mullion လေးတွေယူထားပြီးတော့အလယ်ကောင်မှာတော့ circular ပုံစံလေး corner Mullion က circular Mullion လေးယူလိုက်တယ်ဆိုတော့တစ်ခုနဲ့တစ်ခုအဆက်ဟပ်မတည့်ဘူးပေါ့ဗျာ။သုံးမယ်ဆိုရင်တော့သူဒီ circular Mullion တွေအကုန်လုံးဒီဘက်က Mullion တွေကိုပါအဲ့လိုမျိုးသုံးမယ်ဆိုရင်တော့လေဒါဆိုရင်တော့simple နိုင်ကောင်းပြည်နိုင်တယ်ဘောနော်ဒါကတော့သုံးလို့ရဟုတ်လားသဘောတရားသိသွားပြီဆိုတော့ကျွန်တော်တို့ကနောက်ပိုင်းမှာကိုယ့်ဘာကိုလိုတဲ့အချိန်မှာဘယ်လိုပဲသုံးလို့ရ okay နောက်တစ်ခုဆိုလို့ရှိရင်25တော့ကျွန်တော်မသွားတော့ L Mullion ဆိုလို့ကျွန်တော်တို့ change လိုက်တယ် okay ဒီနေရာမှာဆိုလို့ရှိရင် Mullion ရဲ့ပုံစံလေးက L ပုံစံလေးဖြစ်သွားနော်ဒီလိုပုံစံလေး L Mullion ဆိုရဲဒီလိုပုံစံလေးဖြစ်သွားပြီဒီဘက်ချမ်းမှာဆိုလို့ရှိရင်လည်းသူ့ရဲ့ Mullion လေးက L Mullion လေးဒီပုံစံဖြစ်သွားတယ်နော်ဒါဆိုတော့ right click select previous ဆိုပြီးပြန်မှတ်လိုက်တယ်ဒီမှာ Mullion နေအရေးအတွက်ဘယ်နှခုလဲဆိုရင် Mullion 9ခုနော်ဒီမှာရှိနေတဲ့တောက်လျှောက် Mullion 9ခုကျွန်တော်တို့ရပြီဆိုတော့မှအခုကကြတော့ L Mullion နော် L Mullion ဟိုမှာနောက်တစ် type ပါရှင်းမလဲဆိုလို့ရှိရင်quad corner Mullion ဆိုတာရှိမယ်ဒါလေးကိုကျွန်တော်တို့ရွေးလိုက်ဒါလေးရွေးလိုက်ရဆိုလို့ရှိရင်သူ့ရဲ့ပုံစံလေးကတော့ rectangle ပုံစံ4000ပုံစံလေးပေါ့နော်ဒီမှာဆိုလို့ရှိရင်ဘေးနားမှာရှိနေတဲ့ကျွန်တော်တို့ရဲ့ဒီ Mullion လေးတွေနဲ့လည်းသူက quad တစ် side တည်းဖြစ်သွားနော်ဒီလိုပုံစံလေးတွေရပါโอเคဒါလေးတွေရပြီနောက်ပြီးဆိုတော့နောက်တစ်ခု select previous ဆိုပြီးတော့ selection ပြန်မှတ်တယ်ပြီးတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့က30 milli square လိုချင်သလားเนาะဒါကတော့ဆိုတော့ကျွန်တော်သုံးထားတယ်150ဆိုရဲ corner Mullion လေး50 150 30 milli square เนาะ30 milli square ဆိုရင်တော့မရတာတော့မဟုတ်ဘူးရတယ်ဒါပေမဲ့ဒါလေးက size ကသေးနေတယ်ဆိုတော့သိပြီးတော့အဆင်မပြေဘူးပေါ့နော်50 150ဆိုလို့ရှိရင်လည်းငါကတော့သုံးထားတယ် Mullion တိုင်းပြန်ဖြစ်သွားမယ်ဒီနောက်တဲ့ Mullion လေးတွေကတော့ဒီမှာဆိုရင် trapezium Mullion ရှိမယ်ဒါလေးကိုရွေးလိုက်ဒီနော်ဒါဆိုလို့ရှိရင်လည်းသူမစိုးဘူးပေါ့โอเคဒီမှာဆိုလို့ရှိရင်သူဒီဘက်ဘေးမှာရှိနေတဲ့ Mullion လေးတွေနဲ့သူကကွက်တီလေးတွေရနော်ဒီလို corner Mullion ကွက်တီဖြစ်တဲ့ corner Mullion လေးတွေရမယ်နောက်တစ်ခုကတော့ကျွန်တော်တို့ဗာရှင်းအောင်လဲဆိုလို့ရှိရင် V shape ဆိုပြီးတော့ရှိတယ်နော်ဒီမှာဆိုရင် V shape ရှိတယ် V Mullion V corner Mullion လေးယူလိုက်โอเคနော်ဒီလိုပုံစံလေးကျွန်တော်တို့ရV corner Mullion ဒါလေးကတော့ V ပုံစံဖြစ်တဲ့ corner Mullion ဒီလိုပုံစံလေးကျွန်တော်တို့ဒီလိုပုံစံမျိုးလေးနဲ့ကျွန်တော်တို့က Mullion လေးတွေကိုကိုလိုမျိုး corner Mullion လေးတွေကို create လုပ်လို့ရတယ်ဒါကတော့ V corner Mullion L shape နဲ့ကျွန်တော်တို့ကဒီတော့ဒါဆိုတော့ L shape နဲ့ဆိုလို့ရှိရင်တော့ L shape နဲ့ဆိုရင်သူကပြောင်းမြန်ဟိုဘက်ဒီဘက် flip ဖြစ်သွားတဲ့ပုံစံသို့ပေမဲ့ L shape ကကြတော့ကျွန်တော်တို့ဒီမှာဆိုရင်သူက thickness ကတော့ပို့ပြီးတော့ထူတယ်ပေါ့နော် L shape က thickness ပို့ထူမယ် V shape ကိုကျွန်တော်တို့သွားလိုက်မယ် V shape ဆိုလို့ရှိရင်တော့သူကနော်အပြင်ဘက်ကို V ပုံစံအဟာလေးဖြစ်နေမယ်ဒီလိုပုံစံလေးရနော်ဒီလိုနည်းနဲ့ကျွန်တော်တို့တွေကကိုလိုချင်တဲ့ Mullion လေးတွေကို corner Mullion လေးတွေကိုလှပလေးတွေကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်နော်အဲ့လိုမျိုးမှမဟုတ်ဘူးဆိုလို့ရှိရင်လေပုံမှန်တိုင်းပဲကျွန်တော်တို့ကနော်ပုံမှန်တိုင်းပဲဒီမှာ Mullion တွေ create လုပ်တယ်ရန်နေပြီးတော့ဒီဘက်ကို2000နော်ဒီဘက်ကိုကျွန်တော်တို့2000ပေါ့ဒီလိုမျိုးသာကျွန်တော်တို့နော်ပုံမှန်တိုင်းက Mullion တွေ create လုပ်ထားမယ်ဆိုလို့ရှိရင်ဒီနေရာမှာရှိနေတဲ့ Mullion တွေကဘယ်လိုဖြစ်မလဲဆိုတော့တစ်ခုနဲ့တစ်ခုသူကထပ်တယ်ဘောနော်ဒီလိုပုံစံလေးထပ်နေတယ်အဲ့လိုထပ်နေရဆိုတော့ကျွန်တော်တို့ဒီမှာဆိုရင်အဆင်ပြေလေးကြည့်ရတယ်ဒီမှာကြည့်လိုက်တဲ့အနေနဲ့မြင်တာ corner Mullion ဒီဘက်မှာတစ်ခုနောက်ဒီဘက်မှာတစ်ခုဒါလေးတွေကလာပြီးတော့ဒီ Mullion နဲ့ဒီဘက်က Mullion နဲ့လာပြီးတော့ထပ်ဒါဆိုတော့ကျွန်တော်တို့ကအဆင်မပြေဘူးအဲ့လိုမျိုးလေးမဖြစ်အောင်လို့ဒီဘက်မှာလိုမျိုးကျွန်တော်တို့နော် Mullion လေးတွေနဲ့ quality ဖြစ်အောင်လို့ဆိုလို့ရှိရင်ကျွန်တော်တို့စောစောတုန်းကအသုံးပြုခဲ့တဲ့ကျွန်တော်တို့ရဲ့ Mullion လေးတွေကိုဒီမှာနှစ်ခုရှိတဲ့ဟာကိုတစ်ခုကို delete လုပ်မယ် delete လုပ်ဖို့အတွက် select panel element ဆိုတာလေးကိုဖြုတ်ပြီးတော့မှ Mullion လေးတစ်ခုကို selection မှတ်နော်ဒီမှာရှိနေတဲ့ Mullion တစ်ခုကို selection မှတ်ပြီးသွားရင်
right click select Mullion on grid ဆိုပြီးတော့ရွေးပြီးတော့ပင်ထိုးထားတယ်ဆိုလို့ရှိရင် unpin လုပ်မယ် unpin လုပ်ပြီးတော့မှ type selector မှာကတော့ကိုလိုချင်တဲ့ Mullion size လေးတွေ type လေးတွေလာပြီးတော့ရွေးလိုက်မယ်ဆိုလို့ရှိရင်လက်ရှိဒီမှာမြင်နေရတဲ့ corner Mullion အလားလေးတွေကျွန်တော်တို့သူ့နေရာနဲ့သူ quality ဖြစ်တဲ့ corner Mullion လေးတွေကျွန်တော်တို့ရမှာပဲဖြစ်ပါတယ်။ Okay ပါနော်။အဲဒါဆိုတော့ဒီနေ့သင်ခန်းစာလေးကတော့ကျွန်တော်တို့Revit architecture tab ထဲမှာရှိနေတဲ့ wall နဲ့သက်ဆိုင်တဲ့နော် wall သင်ခန်းစာ wall တွေကဒီမှာရှိနေတဲ့ curtain wall storefront type မှာပါတဲ့ကျွန်တော်တို့ Mullion လေးတွေဒီ Mullion လေးတွေကိုဘယ်လိုမျိုးပြောင်းမလဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းတခြားသင်ခန်းစာလေးတွေနဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။သိချင်တာလေးတွေရှိရဆိုလို့ရှိရင်လည်း comment section မှာရေးသွားပေးလို့ရတယ်လို့တခုအစုံတရာမာရင်ပဲဖြစ်ဖြစ်ပိုကောင်းအောင်လုပ်လို့ရနိုင်တာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးအားလေးတွေကိုဝေဖန်ကြံပေးခြင်းနဲ့ဆိုလို့ရှိရင်လည်း comment section လေးမှာရေးသွားလို့ရပါတယ်အားလုံးကိုဝမ်းမြောက်ဝမ်းသာနဲ့ကျွန်တော်ကြိုဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာကျွန်တော်တို့ပြန်ဆုံပါမယ်ခင်ဗျာ